จ้าเราถ้าตุ้ดตมีต่อเลยตุ้ดตมีมาตาตมีต้องยาวสีเลยไปเช้ามาเตรียมเนี่ยส่วนอารมณ์เลี้ยวเจ้าจ้าเราปิดตัวเลยส่วนเราถ้าตุ้ดยังน้อยเราเจ้าเจ้ายาวเนี่ยเราเจ้าเจ้าเจ้าเนี่ยเข้ามาถ้าตุ้ดต้องเลี้ยงเนี่ยเจ้าเจ้ายาวเรายาวเอ้ยเราโอ้ยยี่นี่เลยลูกกันซาตาเรายาวตุ้ดมาเลยยี่นี่อ่ะถ้างูดูชีวิตเราตุ้ดเลวอะไรมันนี่ส่วนเราโมเรียนยาวตัวเลยเจ้าจ้าเราตุ้ดถ้ายี่นี่เจ้าตัวเลยส่ว
ဝင်တဲ့တည်းဝင်တဲ့တန်တော့တန်းတန်းတော့ဝင်တာတယ်ပေါ့နော်တခါမှလည်းဒီလိုမရဘူးလို့ရတော့လေဝင်တာတယ်ဝင်တန်လို့လည်းဆိုတယ်ပေါ့ဝင်နေနေတယ်ပေါ့အဲ့လိုမျိုးဒီမှာဒီလိုလာနေမှာတော့တန်တယ်ကြားတယ်ကြားသူတို့အရန်ဝင်တာပါတယ်ပြတိလည်းဖြစ်ပါတယ်ခါမှလည်းဒီလိုတန်းတန်းမကြုံဘူးပါဘောနော်ဒီကမကဝင်တာပါတယ်မမချမ်းမှာပါချမ်းတာပါတယ်စူတောင်းပေးပါတလောက်ကိုအမတို့လှူမယ်လဆယ်လာတိုင်းလှူမယ်ဆိုတဲ့အခါမှာအမဟိုစီမင်းစည်းကမ်းလေးပေါ့မိမကိုဥဆောင်နေတဲ့အိမ်တော်ဥစုဖြစ်ရမယ်เนาะအိမ်တော်ဥစုမရှိရဘူးပေါ့เนาะနောက်တစ်ခါကျတော့ဟိုသားသမီးတွေရှိတဲ့အခါမှာအဲသားသမီးတွေကိုရင်ဝဲသားကလေးကိုထားခဲ့ပြီးတော့မိဘအလှုပ်သွားလုပ်တဲ့အခါမှာကလေးတွေမတော်မတရားနှိပ်စက်ခံရတာပဲဖြစ်စေတိုင်ငယ်မင်းခံစားရတာပဲဖြစ်စေမျိုးစုံဒုက္ခတွေနဲ့မကြုံတွေ့ရအောင်လို့အမဒီလိုမျိုးလေးအိမ်တော်စုလေးတွေရွှေ့ပြီးတော့အမလှူပေးပြပါတယ်ဘာဖြစ်စီတွေကဒီအဖိုးဖွားနှယောက်ကိုကြတော့သူ့သမီးကဒါဟိုအဝတ်လိုက်လျှော်ပြရတယ်ပေါ့နော်ဝတ်လိုက်လျှော်ပြတဲ့အခါကျတော့အဖိုးဖွားကိုလည်းအိမ်မှာပဲအဲသူတို့ဆိုင်အိမ်ဆိုင်လေးနဲ့လှုပ်ရောင်းလို့ရအောင်သူတို့ဘာရောင်းကျင်လဲလို့အမတို့တောင်းမိထားတဲ့အခါမှာဆန်ရောင်းကျင်လဲဆိုတော့ဒါဆန်စီပေါ့နော်ဆန်စီအပြင်တခြားအိမ်ဆိုင်လုပ်လို့ရအောင်အမတို့ပစ္စည်းပစ္စည်းအကုန်လုံးဝယ်ပေးခဲ့တယ်ဘူးရပါစကားမပြောတတ်ဘူးပြောတတ်ဘူးဒါဒီမှာလေးရဲ့သားနော်ဒီရသားဒီရသမီးသူရဲ့အမသားတော့ဆုံးသွားပြီ။ဒီကနေ့ပြန်ပြီးဆုံးသွားပါ။ခန်းသားရဲ့ခန်းသားချက်ကလေးလေးပြပြပေးပါအောင်။ဝမ်းသာလားသမီး။ဝမ်းသာလေ။ဒီနေ့အိမ်တော်စု3စုကအခုလာစင်တော့ဟို3စုလှူမယ်လို့ညီမန်းထားတာပေါ့နော်။ဒီထက်ပိုပြီးတော့များအောင်လည်းအခုစူးစမ်းနေပါတယ်။